ရန်ကုန်မန္တလေးအမြင် lambda ကြီပေါ်မှာပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့မနက်အစောပိုင်းကအမြင် lambda ကြီ186မိုင်အနီးညအိတ်ရနာထားတဲ့ရေတစီမှာဓမြတိုက်လူရွက်သွားတဲ့အမျိုးသား3ဦးကိုဖမ်းဆီးရမိမှုရှိသေးဘူးလို့သိရပါတယ်။အဲ့ဒီအမှုအတွက်တာကရရဲစခန်းမှုကိုတိုင်ဆောင်ရွက်တာဖြစ်ပြီးအမှုဆက်ကတော့နေတိုင်းလိုလိုဆက်တွေကလိုအပ်တဲ့အချက်အလက်တွေရှိပါကမေးမြန်းမှုရှိပြီးထူးခြားမှုမရှိသေးဘူးလို့သိရကစုံစမ်းမှုတွေပြုလုပ်နေသေးတာဖြစ်တယ်လို့လူရွက်မှုကျူးလွန်ခံရသူကိုပါချန်းကပြောပါဗျာ။ ဖြစ်စမှာဇူလိုင်လ12ရက်နေ့ည7:00နာရီခန့်ကမြို့သားနှုတ်လိုက်ပါလာတဲ့မိတ်ဟီလာကနေရန်ကုန်ဘတ်သို့ပြန်လာတဲ့ Honda Staris အဖြူရောင်မော်တော်ယာဉ်မှာရေတားရှိမြို့နယ်တာကရအမြန်လမ်းမကြီးရဲစခန်းအပိုင်အမြန်လမ်းမကြီးမိုင်တိုင်186မိုင်4ဖာလုံးနဲ့9ဖာလုံးအကြားတို့အရောက်ရှင်မှာဆက်ချုပ်ရင်းသွားခဲ့တာကြောင့်လမ်းဘေးမြေသားလမ်းပေါ်မှာည8:00နာရီကနေတာဖြစ်ပါတယ်။ ဒီလိုညအိရန်နာနေစဉ်ဇူလိုင်လ23ရက်မနက်9နာရီခွဲအချိန်ခန့်မှာတော့အမီမတိအမျိုးသား2ဦးကတရှိေ3ချောင်းခြင်ဆောင်ရောက်ရှိလာခဲ့ပြီးညအိရန်နာထားတဲ့ရှင်ဘော်ကအမျိုးသား1ဦးကိုဓာားထဲချင်းချောက်ပြီးရင်အွန်းအတွင်းကနေချက်5000နန်အရွက်တရာပါ100ဒုပ်အပါအဝင်ရွှေတွေတွေနဲ့ပစ္စည်းတွေကိုလူရက်ယူဆောင်သွားခဲ့ရာစုစုပေါင်းချက်380ကျော်ပါသွားခဲ့တယ်လို့သိရပါတယ်။အဲ့ဒီအမီမတိအမျိုးသား2ဦးမှာပစ္စည်းတွေကိုလူယူပြီးနောက်အမြန်လာမကြည့်အရှိတ်ပဲရှိတောထဲသို့ထွက်ပြေးတင်းရှောင်သွားခဲ့တာဖြစ်ပါတယ်။ ဖြစ်စဉ်တဲ့ပသက်ပြီးတာဂရအ мян လမ်းမကြီးရေစခန်းကပ23မြန်ဆောင်2000ပြည်မှုပုံမှ362အရာအမှုဖွင့်အရေးယူထားပြီးကျွလွန်သူအမည်မသိအမျိုးသား3ကိုဖမ်းဆီးရမိဖို့အတွက်စုံစမ်းစစ်ဆေးနေပေမဲ့6ရက်ကြာမြင့်လာတဲ့အချိန်အထိဖမ်းဆီးရမိမှုမရှိသေးတာပဲဖြစ်ပါ